ိုင်းသားရဆက်မှုဆောင်ရွှေပြည်သားဆက်မှုဆောင်ရွှေလင်းမန်းဆက်မှုဆောင်မင်္ဂလာတောင်ဆက်မှုဆောင်တွေမှာရှိတဲ့တဲကျောက်ဆက်ယုံတွေကမျိုးသမီးတွေကိုမျိုးသမီးစံပတ်မှုပပျောက်ရေးအတွက်ကိုတိလက်ရောက်မကျူးလွန်ခင်ကာကွယ်နိုင်မဲ့ဥပဒေနဲ့တင်နှန်းတွေကိုလာမယ့်ဇန်နဝါရီလမှာပို့ချပေးသွားမှာဖြစ်တယ်လို့အလုံသမားဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကပြောပါတယ်တဲကျောက်ဆက်ယုံတွေမှာအကြီးအကဲတွေကခိုင်းစေရကဆဲဆူကျိမ်းမောင်းတာတွေအလိုမတူထိတွေ့တာတွေကအများဆုံးတွေ့ရှိနေရတယ်လို့ပြောပါတယ်ပေါ်ဒီလက်ရောက်မကျူးလူခင်ကာကွယ်နိုင်တဲ့သူ့ရဲ့ set convenient ပြတော့အဓိကကျမတို့ ALD ရဲ့ဒီပေါ့နော် main ရည်ရွယ်ချက်ကအမျိုးသမီးတွေအတွက် empowerment ပေါ့နော်ကိုကိုတိုင်းကိုယုံကြည်စိတ်ချစွာနဲ့တည်ဆောက်နိုင်ရမယ်ကိုကိုတိုင်းကိုလုံခြုံအောင်ကာကွယ်နိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျမတို့ဒီဥပဒေသင်တန်းတွေကိုပေးနေတာဖြစ်ပါတယ်တင်နှံပေးထားတဲ့မျိုးသမီးတွေအနေနဲ့စက်ယုံတွင်းဖြစ်ပျက်တွေကိုအပြန်အလှန်ဆွေးနွေးတာတွေသတင်းချက်လက်တွေကိုကြောက်ယူတာတွေနဲ့ကိုယ်တိုင်ဖြည့်ရှင်းတာတွေပြုလုပ်လာနိုင်နေပြီလဲဖြစ်ပါတယ်ဒီတရင်တွေကအစကျွန်မတို့ကကောက်ယူတဲ့အခါကျတော့ဒီပြဿနာတွေကကြီးထွားမလာဘူး harassment တွေကကြီးထွားမလာဘဲနဲ့သူတို့ဘာသူတို့ဖြည့်ရှင်းလိုက်တာကပို့ပြီးတော့ကလင်းလင်းမြန်မြန်ပြည့်လည်သွားတာရတယ်နောက်တစ်ခုကဒီနှစ်ယောက်ကိုလည်းကျွန်မတို့က capacity building နေလို့ကျွန်မပြန်ပြီးတော့မြင့်ပေးနောက်ပိုင်းသူတို့ကိုကျွန်မက trainer အဖြစ်မွေးထုတ်ပေးဖို့ရတယ်ကျွန်မတို့ကရည်ရွယ်ပြီးတော့လုပ်တာ2018ခုနှစ်ဧပြီလပိုင်းကစတင်ပြီးနိုင်သာယာဆက်မှုဆောင်ရွှေပြည်သားဆက်မှုဆောင်တကုံစိတ်ကန်းဆက်မှုဆောင်ရွှေလင်းမန်းဆက်မှုဆောင်တွေကအလုံသမား900ကျော်ကိုတင်နှန်းတွေပို့ချပေးပြီးကိုယ်စားလှယ်40ဦးကိုလည်းရွေးချယ်ထားပြီးဖြစ်ပါတယ်ရှင်